ဒီနေ့ဆက်လက်ပြီးတင်ဆက်ပေးချင်တာကတော့ကုလဆူဝေရေးသားတဲ့အမေရိကန်သဘောထားဆိုတဲ့စောင့်ပါလီပဲဖြစ်ပါတယ်။အနာသိန်းဖွဲ့ရဲ့အုတ်ချုပ်ရေးအားလက်ခံနေခြင်းဟာလူသားတို့လိုက်နာစောင့်ထိန်သင့်တဲ့အခြေခံလူကျင့်ဝတ်တရားနဲ့ယဉ်ကျေးမှုစံနှုန်းများကိုညှင်းပယ်လိုက်တည်နဲ့အတူတူပင်ဖြစ်ပါတယ်။ထို့အတွက်မြန်မာပြည်ထနာဟာအမေရိကန်အစိုးရအတွက်အသားထဲစူးဝင်နေတဲ့စူးတစ်ချောင်းဖြစ်လာနေတယ်ဆိုတာကိုဒီမိုကရေစီအရေးရှည်တမ်းမှာတိုက်ပွဲဝင်နေသူနှစ်ဦးအားတည်တံစီရင်မယ်လို့ကြိမ်းဝါလာမှုကတက်တည်ခံနေပြီဖြစ်ပါတယ်။၎င်းတို့နိုင်ငံတကာအလဲမှာပို၍အထီးကျန်ဆန်လာမှုများမှအပေးယူလုပ်ပြီးဖောက်ထွက်နိုင်ရန်ကြံစည်နေပုံလည်းရပါတယ်။အမေရိကန်နိုင်ငံကြီးဝန်ကြီးဌာနမှအထူးကြံပေးအရာရှိဒဲရက်ရှူလက်ဟာသူ့ရဲ့စင်ကာပူခရီးစဉ်အဆုံးမတက်မီစတိတ်တိုင်းသတင်းစာနဲ့တွေ့ဆုံမေးမြန်းခန်းမှာမြန်မာပြည်နဲ့ပတ်သက်၍အမေရိကန်သဘောထားကိုယခုလိုရှင်းပြသွားခဲ့ပါတယ်။မိမိတို့အနေဖြင့်မြန်မာပြည်ထနာကိုဖြည့်ရှင်းနိုင်ရန်မှာစေုပ်ချုပ်ရေးသမားများနဲ့သာဆက်သွယ်ဆောင်ရွက်၍ပြီးပြတ်နိုင်မဲ့မဟုတ်သဖြင့်အမျိုးသားညီညွတ်ရေးအစိုးရနဲ့ထိတွေ့ဆက်ဆံသွားဖို့လိုတယ်လို့ ASEAN ကိုတိုက်တွန်းသွားခဲ့ပါတယ်။မစ္စတာရှူလက်ဟာ NUG အား Shadow Government ဟုတုံ့နှုံသွားခဲ့ပါတယ်။ထို့အဓိပ္ပာယ်က NUG သည်အစိုးရအဖွဲ့တစ်ခုအဖြစ်အုတ်ချုပ်သွားရန်အစဉ်သင့်ဆောင်ဆိုင်နေတဲ့အစိုးရမျိုးဟုဆိုလိုပါတယ်ဥပမာအင်္ဂလန်မှာတိုက်ခံပါတီကြီးအဖြစ်ရပ်တည်နေတဲ့နိုင်ငံရေးပါတီတစ်ခုဟာထို့သို့သောအစိုးရမျိုးအားဗန်နာရေးနိုင်ငံခြားရေးကာဝယ်ရေးကျန်းမာရေးပညာရေးအစရှိတဲ့ဝန်ကြီးဌာနများကိုတာဝန်ယူရမယ့်လူများအစဉ်သင့်ခံထားပြီးဖြစ်ပါတယ်၎င်းတို့ရွေးကောက်ပွဲအနိုင်ရ၍ဖြစ်စေလက်ရှိအစိုးရအကြောင်းမျိုးမျိုးကြောင့်ပြုတ်ကျသွားသည်ဖြစ်စေအခက်အခဲမရှိချက်ချင်းလက်ငင်းတာဝန်ယူနိုင်ရန်ဖွဲ့စည်းထားခြင်းဖြစ်ပါတယ်။ထိုပုဂ္ဂိုလ်များကလည်းမိမိတို့သက်ဆိုင်ရာကဏ္ဍအလိုက်ကာကြီးမှအာအထိတည်ရန်လိလာပြင်ဆင်ထားကြပြီးလည်းဖြစ်ပါတယ်။ဒဲရီရှူလက်ကဆက်ပြီးပြောကြားရမှာအကြံဖတ်စစ်တပ်ဟာ၎င်းတို့အားအတိုက်အခံလုပ်နေတဲ့ပြည်ရင်းရှိဒီမိုကရေစီအင်အားစုများနဲ့ဆက်သွယ်လာမယ့်အရေးကိုကန့်သက်တားမြစ်နေပြီးအခုလိုတိုက်တွန်းနေရခြင်းဖြစ်ကြောင်းလဲဆိုပါတယ်။အာဆီယံရဲ့ NUG နဲ့ဆက်သွယ်မှုဟာပြည်ထနာဖြည့်ရှင်ရေးမှာလွန်စွာမှအရေးပါနေတယ်လို့ဆိုပါတယ်။ပြီးခဲ့တဲ့လအတွင်းအမေရိကန်အာဆီယံထိပ်သီးဆွေးနွေးပွဲအတွင်းအမေရိကန်ထက်တန်းအရာရှိကြီးများနဲ့ NUG ကိုယ်စားလှယ်များတွေ့ဆုံခဲ့ပြီးယခုလိုတိုက်တွန်းမှုထွက်ပေါ်လာခဲ့ခြင်းလဲဖြစ်ပါတယ်။အမေရိကန်ဟာ NUG ကိုယ်စားလှယ်များနဲ့ပြီးခဲ့တဲ့၈လ၉လအတွင်းအွန်လိုင်းမှာတဆင့်ပုံမှန်ဆွေးနွေးမှုများပြုလုပ်နေခဲ့ပြီးလည်းဖြစ်တယ်လို့ဆိုပါတယ်။ထို့ဆွေးနွေးပွဲများအတွင်းအမေရိကန်မှ NUG ဆွမ်းဆောင်ရည်မြင့်တင်ပြီးပို၍ထိထိရောက်ရောက်ဖွဲ့စည်းဆောင်ရွက်နိုင်ရေးနဲ့မြန်မာပြည်သူများအကျိုးကိုတည်ပိုးနိုင်ရေးတို့အတွက်ကူညီပေးနိုင်ခဲ့တယ်လို့ပွန့်ပွန့်လင်းလင်းပင်ထုတ်ဖော်ပြောဆိုသွားခဲ့ပြန်ပါတယ်။ယခုခရီးစဉ်အတွင်းမြန်မာရဲ့နိုင်ငံရေးအရာရှေ့ဆက်သွားရမယ့်လမ်းကြောင်းအတွက်ဆက်လက်ဆွေးနွေးသွားမယ်လို့ဆိုပါတယ်။ယခုအချိန်အားမြန်မာဒီမိုကရေစီလမ်းကြောင်းပေါ်ပြန်လည်ရောက်ရှိရေးဟာလွန်စွာမှခက်ခဲနေတဲ့အတွက်မြန်မာရဲ့ငြိမ်းချမ်းသာယာမယ့်ဒီမိုကရေစီအနာဂတ်ဖြစ်ပေါ်လာပါကအကျိုးဖြစ်ထွန်းနိုင်မယ့်နိုင်ငံများအာဆီယံအဖွဲ့နဲ့အထူးတလဲအလေးထားထိတွေ့ဆက်ဆံနေခြင်းဖြစ်တယ်လို့လည်းဆိုပါတယ်။မစ္စတာရှူလက်ဟာအိုဘားမားသမ္မတတက်တန်းအတွင်း2012မှာ2015အထိနိုင်ငံတကာမှာနိုင်ငံတကာလုံခြုံမှုရေးရာလက်ထောက်ကာကွယ်ရေးဝန်ကြီးအဖြစ်တာဝန်ထမ်းရွက်ခဲ့သူတဦးလည်းဖြစ်သဖြင့်သူ့ရဲ့အမြင်များကိုဝါရှင်တန်ရှိအာဏာရအတိုက်ဝန်းမှတလီတစားနားထောင်ခဲ့ကြစမြဲဖြစ်ပါတယ်။ယခုအချိန်ထိဒဲရက်ရှူလက်ရဲ့တောင်းဆိုမှုကိုအာဆီယံမှမိတို့တုံ့ပြန်လာမိကိုတဲကွက်ကွက်မသိရသည်ဟုရှူလက်ရဲ့အပြောကိုပေါ်ပြထားတဲ့ AOR ကမှတ်ချက်ချထားပါတယ်။သို့သောစစ်ကောင်းဆောင်များအားရခိုင်ကကဲ့သို့ကြောင်နဲ့ကြွက်ပြေးတမ်းလိုက်တမ်းကစားသလိုအမေရိကန်နဲ့ဆက်ဆံသွား၍မဖြစ်တော့ဆိုသည်ကိုရှင်းလင်းစွာသဘောပေါက်သင့်ပြီးဖြစ်ပါတယ်။ယခုအခါအိန္ဒိယဘင်္ဂလားဒေ့ရှ်နဲ့လာအိုနိုင်ငံများမှာတနိုင်ငံလုံးမိထိန်ထိန်လင်းနေပြီးဖြစ်ပါတယ်။မြန်မာအဖို့မှ၎င်းတို့တက်လာပြီးကြတဲ့ကပြည်သူများအစဉ်ပြေစွာလုံခြုံစားသောက်နိုင်မဲ့အခွင့်အရေးများကိုပင်၎င်းတို့အာဏာတည်မြဲရေးအတွက်တစ်ခုပြီးတစ်ခုဖျက်ဆီးနေပြီဖြစ်ပါတယ်။
ကယ်ယူများ၎င်းတို့လက်ထက်တွင်မျိုးသားဒီမိုကရေစီအဖွဲ့ချုပ်ကထက်လူထုအတွက်အကျိုးရှိရာရှိကြောင်းလူထုဆန္ဒနှင့်ကိုက်ညီတဲ့တခုတလီများဖန်တီးပေးခဲ့သည်များရှိပါရဲ့လားဆိုသည်ကိုအထူးသိချင်နေမိပါသည်တခါတည်းရန်ကျွန်တော်အနေဖြင့်မသိတာများရှိသွား၍အထက်တွင်ဝေဖန်သလိုမျိုးပြောဆိုမိလေတောင်းပန်ရတော်မူတာဖြစ်ပါသည်ပီဒီအမ်များရှိနေ၍ဆိုသည့်စင်ဂျီမျိုးတော့မပေးသင့်PDF ဆိုသည်ပြည်သူကာကွယ်ရေးတပ်ဖွဲ့များကစစ်အာဏာရှင်စနစ်အမြင့်ပြတ်တဲ့အထိတွန်းလှန်သွားရန်တန်ဋိဌာန်ချထားပြီးဖြစ်၍ဂျာအီးသူအမေရိုက်မုတ်လုံးဆက်ကူကတ်တလူဖြစ်နေမှာပါတို့ဆိုရင်ကုလသမဂ္ဂအဆောင်ရှောက်ခံပြီးယာရုမဆင်းပေးတင်ပါတယ်ပြည်သူတို့ရဲ့တရားသောစစ်မုတ်ချအောင်ရမယ်ရုံမှာရက်ဆက်အကြမ်းဖက်စစ်အုပ်စုမုတ်ချကြဆုံးရမယ်